boxing tu lah tiga wajah buat no wajah buat umi buat yang me kudaun ne Rosella kado ni tiga wajah ni apa selah by selain dua dua kado buat ni biar lucu tiga bapa apa biasa ni ada tu tapi senyum my solution le ni jiu seven sense ka ho ni ji idea le le down le so zanyo tuk lu ni ji no chin ni da ba mai di de ma shi ya character twat do ni ji build up ma lo wa de now la mai character twat ni ji na khong phaw tha de la ga sa a tu tat tha phaw phu yue tha de ai character twat ko ba ni ji po mu the ni wa de ho de shin ni ji o chai de di ga ma u bwa ni ji o sain khoe lo le khan sa de phait khoe lo khan sa de ba so yan tu swa le u bwa ye khe ka ni ji ni ne yan ho ma lou nai mu lo tin ne ka u bwa la ဖိတ်ခေါ်ခဲ့ဒီကလည်းဘုရားထပ်ဖိတ်ခေါ်ရဲဒီကကြောင့် modern romance ကိုသူပို့သွားမှာဥပရိုင်းရိုင်းချင်တဲ့ပုံစံမျိုးနေချင်းရိုင်းရိုင်းချင်တဲ့ပုံစံမျိုးဆိုပရိသတ်ကြမှာတကယ်ကိုအပြင်ဆက်မဲ့ကားလေးတခုလိုမြင်ပါတယ်ဟုတ်ကဲ့တကယ်အဲ့ character တော့အဲ့ဒီမှာ character ရဲ့ကောင်မလေးကနေချင်းရမ်းဖြစ်ချင်တဲ့ကောင်မလေးအရက်တောက်တယ်စလိတ်တောက်တယ်ဟုတ်လို့တိတ်လောကကိုတိတ်ကြီးမှုဆိုင်ဘူးဆိုတော့နေချင်းကလည်းလိုမျိုး character မျိုးကြိုက်တယ်ဆိုတော့အဲ့တိုင်းလေးပဲမှုထည့်ထားပါတယ်မလုပ်တော့ဘူးဒါပေမဲ့အဲ့လိုအရက်တောက်စလိတ်တောက်တော့စလိတ်တော့မတောက်ဘူးပေါ့နော်ဒါပေမဲ့ဒီကားတွေ့လဲနေချင်းစလိတ်စတောက်နေရတယ်ตัวแมลွင့်อ่ะไซส์ฉันมาแมลွင့်อ่ะตัวดีไกด์มาဆိုလို့ရှင်สลိတ်ရဲ့နာမည်တော့ထည့်ရေးထားဆိုတော့ဒါไซส์ฉันมาလည်းရန်လေးစားအတွက်နေကြီးสลိတ်အပြင်းနေလဲတောက်နေရတယ်ဘောเนาะတော်တော်လေးအဆင်မပြေပါဘူးဒါပေမဲ့လည်းရအောင်တော့ဆိုတော့ဒါကလုံးမှာตัวလက်ထားအထားตัวစားသူတီချာလေးထားဖြစ်တဲ့အတွက်အဲ့ဒီကောင်မလေးမှုလဲနေကြီးရမ်းရနေရဆိုတော့အဲ့ဒီအတွက်အများကြီးစူးစမ်းထားပါတယ်ရှင်းခုံနေဒီไกด์มาဆိုလို့ရှင်နေကြီးဘလို့မလုပ်ရဲဘူးလို့ထင်တဲ့ character အများကြီးရှယ် romance ဖြစ်တဲ့အတွက်တော်တော်လေးကြမ်းတယ်ဇလန်လေးကကြမ်းတယ်ဆိုတော့ကွာဟုတ်ဒီတစ်ပြင်လူငယ်ရှင်ထဲမှာဆိုပို့ထိမဲ့ကားလေးတကားလို့မြင်တယ်။နေကြတော့စိတ်ကမှုအားလုံးကိုနေကြည့်ဒီကားမှာဆိုရင်မလုံနိုင်ဘူးမလုံတင်မှုထင်ထားရဲစီးနေလည်းအများကြီးပါတယ်။ဒါပေမဲ့ဥပွားခိုင်းစင်မှုအောက်မှာနေကြည့်အားလုံးလုံမဲ့လို့လည်းနေစဉ်းစားထားတယ်။တော့သူကသူကြားရဲ့မင်းသားလို့လည်းခြားတယ်။မင်းသားဘာဖြစ်လို့လဲ။ဥပွားနဲ့ရိုက်နေမင်းသား။ဟုတ်လားဘာဖြစ်လို့လဲ။သူသိရပြီလားမင်းသား။ကိုတောင်။အော်တီးပြီလေ။နောက်တယ်ကိုတောင်နဲ့ရိုက်မှာရှင်။ဟုတ်ကဲ့ပါနောက်တော့ဒါတိုင်းနေတာတော့အကူတော့နေကြမတွေ့ရသေးဘူးသူလည်းနေမှာရိုက်ပြီးခုပြန်လာတာဆိုတော့နေကြတဲ့ဒီဘက်ကားနဲ့ဆိုတော့နေကြဒီမတွေ့ရသေးဘူးပေါ့နော်ပြဥပွားကလည်းကိုဆိုင်နဲ့ကားရိုက်နေရောလေနေကြဒါလေးပြီးမှတော့နေကြတွေ့ပြမယ်ထင်ပါတယ်တော်တော်ဒီဖြစ်တယ်ဥပွားရိုက်ချင်တယ်ဆိုတိလိုက်တော့ modern ကောမှတော်တော်ဒီဖြစ်တယ်ဒါပေမဲ့ character ယောက်ျားလေးရော main ကလေးရောနှစ်ခုလုံးပေါ်နေအဲ့လို main ကလေးကားယောက်ျားလေးကမဟုတ်ဘူးအပေးယူရမ်းမြရတဲ့ကားလေးတကားလို့အဲ့ကားလေးကတော့နောက်ဒါတော့ဟာတာပုတ်ပုတ်ပပရှိရမယ်အဲ့ကားလေးကျတော့လူငယ်တိတ်မကြည့်တဲ့ကလေးမကြည့်တဲ့ကားလို့ကျမယ်မိက modern ဘက်ကိုပို့သွားတယ်နေကြီးကိုလည်းနောက် character တခုအနေနဲ့ပြလို့ရတာဖြစ်တဲ့အတွက်အဲကားလေးလည်းရှင်းခုံနေပါတယ်မိအခုပရိသတ်ကားလေးကလည်းရှင်နေနေမှာဖြစ်တဲ့အတွက်ပရိသတ်ကြီးအားလုံးပရိသတ်ကားလေးကိုလည်းကြည့်ပေးပါလို့ပြောချင်ပါတယ်ကျေးဇူးပါကျေးဇူးပါ